အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ဗီဒီယိုလေးမှာတော့ content တစ်ပုဒ်စပြီးတော့မရေးခင်မှာဘယ်လိုအချက်တွေထည့်သွင်းစဉ်းစားရမလဲဆိုတဲ့အချက်7ချက်ကိုဒီဗီဒီယိုလေးနဲ့ညှောက်ပြီးတော့မှာဖြစ်ပါတယ်ပထမဆုံးအချက်အနေနဲ့ကတော့ purpose လို့ခေါ်ပါတယ်ရည်ရွယ်ချက်အရင်သတ်မှတ်ရမှာဖြစ်ပါတယ်မှန်ပါတယ်ကျွန်တော်အနေနဲ့ content တစ်ပုဒ်စပြီးတော့ဖန်တီးတော့မယ်ဆိုလို့ရှိရင်ကျွန်တော်ရေးတဲ့ content ဒီကို target ထားတဲ့ customer တွေရှိရနေပြီးတော့ဒီ post ကို like share comment တွေလုပ်ချင်တာလား customer တွေနဲ့ကျွန်တော်တို့နဲ့အပြန်အလှန်စကားတွေပြောပြီးတော့ engagement တက်ချင်တာလားဒါမှမဟုတ်ကျွန်တော်တို့ product နဲ့ service ကိုရောင်းချချင်တာလားကျွန်တော်ရေးမဲ့ content တစ်ပုဒ်ကို customer တွေရှိကိုဘယ်လိုရည်ရွယ်ချက်နဲ့ရေးတယ်ဆိုတဲ့ goal ကိုအရင်သတ်မှတ်ပေးရမှာဖြစ်ပါတယ်ဒီလိုသတ်မှတ်မှသာကျွန်တော်တို့အတွက် customer နဲ့ထိရောက်တဲ့ result တွေကိုရရှိမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ပထမဆုံးစတင်သားမယ် purpose ဆိုတဲ့ရည်ရွယ်ချက်ဖြစ်ပါတယ်ဒုတိယအချက်အနေနဲ့ကတော့ truth လို့ခေါ်ပြီးတော့ကျွန်တော်တို့ရဲ့ content တွေကိုတင်စားပြောဆိုပြီးတော့ရေးသားလို့လည်းရပါတယ်ဥပမာအနေနဲ့ပြောမယ်ဆိုလို့ရှိရင်ကျွန်တော်အနေနဲ့တင်တန်းလေးတစ်ခုကို free ဖွင့်တယ်ဒီတင်တန်းလေးကိုတက်ရောက်စေချင်တယ်ဆိုလို့ရှိရင်တော့ကိုယ့်ရဲ့ content အောင်ဆုံးလေးတွေမှာဘိုးရွာတော့ရေခံဆိုတဲ့စကားတိုင်းပဲဒီတင်တန်းလေးကိုအခုမြင်တွေ့ရတဲ့သူကကန်ကောင်းနေပါပြီဒါကြောင့်မလို့ဒီတင်တန်းလေးကိုလက်မလို့ရအောင်အခုအမြန် join လိုက်ပါဆိုတဲ့စာတမ်းမျိုးလေးကိုကျွန်တော်တို့ကထည့်ပြီးတော့သုံးလုံးပြောဆိုပြီးရေးသားလို့ရပါမယ်ဒီလိုရေးသားလေးတွေက customer ရဲ့ဝယ်ခြင်းတဲ့စိတ်ကိုနှိုးဆွပေးရကြပြီးတော့ကျွန်တော်တို့ content နဲ့ပို့ပြီးတော့ထိစပ်ပြီးနေမှာပဲဖြစ်ပါတယ်နောက်တစ်ခုကတော့ format ဖြစ်ပါတယ် format ဆိုတာကတော့တခြားတော့မဟုတ်ပါဘူးကျွန်တော်တို့ရဲ့အရေးသားဟန်တွေကလူသားဆန်တွေကိုလိုအပ်ပါတယ်ဒါကိုဘာဖြစ်လို့ပြောရတယ်လဲဆိုလို့ရှိရင်အခုဆိုရင်ကျွန်တော်အနေနဲ့ ChatGPT တွေ Gravity Drive တွေစသဖြင့်ဒီလို AI website တွေအများကြီးပေါ်လာတဲ့အချိန်မှာကျွန်တော်တို့ content သမားတွေအတွက်အရန်ကိုလွယ်ကူချုံးမိတာတော့မှန်ပါတယ်ဒီလိုအချိန်မှာ AI ကနေရတဲ့ကျွန်တော်တို့ရဲ့အသုံးအနှုန်းတွေကိုပဲဓာတ်ရိုက်ပြန်ပြီးတော့ဘာသာမီသုံးနေမယ်ဆိုလို့ရှိရင် customer နဲ့ကိုယ့်ရဲ့ကြားမှာလင်းပြောင်းသွားတာတွေဖြစ်တတ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့အသုံးအနှုန်းတွေဒီတယောက်ကနေတယောက်ကိုပြောနေတယ်လို့မျိုးတယောက်ကနေတယောက်ကိုဒါ information ပေးနေတဲ့ပုံစံမျိုးတွေဒီလိုမျိုးတွေပြောဆိုသုံးနှုန်းပေးဖို့အရေးကြီးပါတယ်ဒီလိုပြောဆိုသုံးနှုန်းမှာဒါ customer နဲ့ကိုယ်နဲ့လုံးဝရည်တည်မှုရတယ်မှာဖြစ်ပြီးတော့လိုချင်မှုလည်းတိုးစင်မှာဖြစ်ပါတယ်ဒါကြောင့်မို့အရေးသားမှာတော့ကျွန်တော်တို့ကလူသားဆန်တဲ့အသုံးအနှုန်းတွေ trend ဖြစ်နေတဲ့အသုံးအနှုန်းတွေဥမာကူးရိုမီးရိုစသဖြင့်ရေးနေတဲ့ပုံစံလေးတွေဒါကောင်းပါတယ်အဲ့လိုပုံစံမျိုးတွေကျွန်တော်တို့ကထည့်သွင်းရေးသားပေးတာကိုယ့်ရဲ့ content ကိုဆွဲဆောင်မှုကိုရှိနေမှာပဲဖြစ်ပါတယ်နောက်တဲ့နံပါတ်၄ချက်ကတော့ question ဖြစ်ပါတယ်မှန်ပါတယ်ကျွန်တော်တို့ရဲ့ customer တွေနဲ့အမြဲတမ်း engage ဖြစ်နေဖို့အတွက်ကတော့ကျွန်တော်တို့ရဲ့ content လေးတွေမှာအခါတင်တယ်လို့ question လေးမေးခွန်းလေးတွေကိုကျွန်တော်ထည့်သွင်းပြီးတာပို့ပြီးတော့ကောင်းပါတယ်ဥပမာဆိုလို့ရှိရင် skin care ရောင်းတဲ့သူတွေများအနေနဲ့ကညအိယာဝန်ထမ်း skin care လုပ်ပြီးမှအိတ်ဖြစ်တယ်ချစ်တို့ရောဘယ်လိုထင်လဲစသဖြင့်ကိုကလည်းကိုယ့်အကြောင်းလေးကိုပြောရင်လည်းသူ့ကိုလည်းဘယ်လိုထင်လဲလို့စသဖြင့်ဒီလိုမျိုးမေးခွန်းလေးတွေကိုတယောက်နဲ့တယောက်အပြန်အလှန်မေးမြန်းပြောဆိုမယ်ဆိုလို့ရှိရင် customer တွေကနေပြီးတော့လည်းကိုယ့်ရဲ့ဒီ post အောက်မှာ comment တွေမှန်တယ်သူတို့လည်း skin care လုပ်ပြီးတော့အိတ်တယ်စသဖြင့်ပေါ့ဒီလိုမျိုးကျွန်တော်တို့ customer နဲ့ engagement ပေါင်းစင်မှာပဲဖြစ်ပါတယ်နောက်ထပ်နံပါတ်5အချက်တွေကတော့ information ပေးတာဖြစ်ပါတယ်ဒီ information တွေကလည်း customer တွေအတွက်အရေးကြီးပါတယ်ကျွန်တော်တို့ဒီအမြဲတမ်း save product ကြီးပဲအမြဲတမ်းတင်နေမယ်ဆိုလို့ရှိရင်ကိုယ့်ရဲ့ page ကိုဘယ်သူမှစိတ်ဝင်စားမှာမဟုတ်ပါဘူးလူကြီးမျိုးတွေပဲပြန်စဉ်းစားကြည့်လို့ရပါတယ်ကျွန်တော်တို့ဒီဈေးရောက်ခံရတာကိုမကြိုက်ပါဘူးကျွန်တော်တို့ဒီဈေးဝယ်ရတာကိုတော့နှစ်သက်ပါတယ်ဒါကလူသဘာဝဖြစ်ပါတယ်ဒီလူသဘာဝကိုကျွန်တော်တို့ဘယ်လိုနည်းနဲ့မှဖြေရှင်းလို့မရပါဘူးဒါကြောင့်မလို့ကျွန်တော်တို့ဒီ customer နဲ့ယုံကြည်မှုတွေတည်ဆောက်ရတယ် customer နဲ့ရင်းနှီးမှုတွေရအောင်လုပ်ရတယ်နောက်တစ်ခုအနေနဲ့ customer တွေအတွက်အကျိုးရှိမဲ့ tips တွေ knowledge တွေကိုကျွန်တော်တို့ကပေးနေရတာဖြစ်ပါတယ်သူ့ရဲ့ရည်ရွယ်ချက်ဒီ customer နဲ့ကျွန်တော်တို့ကလုံးဝ close ဖြစ်ခြင်းနဲ့ရည်ရွယ်တဲ့ကြောင့်ဒါကိုအမြဲတမ်းလုပ်ဆောင်နေရတာဖြစ်ပါတယ်ဒါကြောင့်မလို့ customer တွေကိုကျွန်တော်တို့ရဲ့ product တွေ service တွေနဲ့သက်ဆိုင်တဲ့ information အကြောင်းလေးတွေကိုကျွန်တော်တို့က tip လေးတွေနဲ့ထုတ်ပြီးတော့ပေးသင်ပါတယ်ဥပမာကျွန်တော်အခုပြောနေတဲ့ video ဆိုလို့ရှိရင်လည်း content မရေးခင်မှာထည့်သွင်းစဉ်းစားလို့ရမယ်အချက်10ချက်ပေါ့စသဖြင့်ဒီလိုမျိုးတွေဖြစ်ပါတယ်ဥပမာတခြားပစ္စည်းတွေပြောမယ်ဆိုရင်လည်းဥပမာအဝယ်စားရောင်းတဲ့ page တစ်ခုအနေနဲ့ဆိုလို့ရှိရင်လူကြားထဲမှာကျွန်တော်တို့အလားတွေကထင်းပြီးတော့ပေါ်နေသေးရင်တော့ဒီလိုအယောင်လေးတွေကိုဝတ်ပါအသားညိုသူများထင်းပေါ်အောင်ဝတ်စလို့ရမယ်အဝယ်စား၃မျိုးစသဖြင့်ကျွန်တော်တို့ပေးလို့ရနိုင်မှာပဲဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့ကပင်စည်းတွေပါရောင်းမယ်ဆိုလို့ရှိရင်လည်းဝတ်ကြချင်သူများအတွက်အိမ်မာတိုင်းလုပ်လို့ရတဲ့အချက်၃ချက်ဒါမှမတိကျထပ်ပြီးတော့ပြောမယ်ဆိုရင်၃လအတွင်းတိတိကျကျဝတ်ကြချင်ဖို့အတွက်အိမ်မာတိုင်းလုပ်လို့ရတဲ့လေ့ကျင့်ခန်း၅မျိုးစသဖြင့်ကျွန်တော်တို့တွေ customer တွေကိုသူတို့အတွက်အကျိုးရှိတဲ့ tips တွေ knowledge တွေကိုကျွန်တော်တို့ကပေးပြီးတော့လုံခြုံမှုတည်ဆောက်ပေးရမှာဖြစ်ပါတယ်ဒီလို content တွေကလည်း customer တွေကနှစ်သက်ပါတယ်ဒါကြောင့်မလို့ဒီလိုကျွန်တော်တို့ information ပေးတဲ့ content လေးတွေကိုလည်းတင်တယ်နောက်ဆုံးနံပါတ်6ချက်ကတော့ storytelling ဖြစ်ပါတယ် storytelling ကိုတော့ customer တွေကလည်းပို့ပြီးတော့စိတ်ဝင်စားတာရှိပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ရခင်ကကျွန်တော်ဝါနေတယ်အခုတော့ကျွန်တော်ဘယ်လိုတွေလုပ်လိုက်လို့ကျွန်တော်အခုတော့ဒါခန္ဓာကိုယ်အစီအစဉ်ကျသွားပြီးတော့ဒါပိန်သွားတယ်ပေါ့နော်ဒီလိုမျိုးကျွန်တော် story telling တွေကိုပြောတာလည်းပိုကောင်းပါတယ်ဒီအချိန်မှာအများဆုံးအဖြစ်ကတော့ဒီ success story လေးပေါ့နော်တစ်ချိန်လုံးကတော့အစမပြေဘူး before နဲ့ပြောတယ်နောက်ပိုင်းမှာတော့ကျွန်တော်တို့ဒါတွေလုံးဆောင်တဲ့အချိန်မှာဒီလိုမျိုး after မှာတော့ပြောင်းလဲသွားတယ်ဆိုတော့ story telling တွေကလည်း customer တွေကိုဒါဆွတ်ဆောင်နိုင်တဲ့ content အမျိုးအစားလေးတွေပဲဖြစ်ပါတယ်ဒါကြောင့်လို့တစ်ခါတည်း idea တွေခန့်နေကျွန်တော်အနေနဲ့ကျွန်တော်တို့လုပ်ငန်းရဲ့ story telling ပဲဖြစ်ဖြစ်အရင်တော့ကတော့ကျွန်တော်တို့ဒီလုပ်ငန်းလေးကိုစထောင်တော့ကတော့
ပတ်စံလေးဒါပါ2သိန်း3သိန်းလောက်နဲ့ online shop လေးစာရောင်းခဲ့တယ်ဒါပေမဲ့ယနေ့ချိန်မှာတော့ဒီလိုတွေလွတ်ဆောင်နေတယ်တော့ယနေ့ချိန်မှာတော့သိန်းဘလောက်ကျွန်တော်တို့ရင်းနှီးပြီးတော့ကျွန်တော်တို့လုပ်ငန်းလေးကိုလွတ်ဆောင်ပေးခဲ့တဲ့ကာရှမာကိုလည်းကျေးဇူးတင်တယ်စသဖြင့် story telling ပုံစံမျိုးလေးနဲ့လည်းကျွန်တော်တို့ content တွေကို engagement ကောင်းစေတဲ့ဖန်တီးနိုင်နေပါပဲဖြစ်ပါတယ်ဒါကတော့နံပါတ်6ချက်နံပါတ်9ချက်ကတော့ကျွန်တော်အများနဲ့ပြောလို့ရှိတဲ့ title ပဲဖြစ်ပါတယ်ကာရှမာတွေကကျွန်တော်တို့ရဲ့ content ကိုဖတ်ဖို့အတွက်က title ဒီ90ခိုင်တော့ဒါတောင်းယူရတာဖြစ်ပါတယ်ကျွန်တော်တို့ post ကောင်းခြင်းမကောင်းခြင်းရဲ့အဓိကအသက်သွေးလို့ဒီ title ဖြစ်ပါတယ်ဒီ title ကိုကျွန်တော်တို့က engagement ကောင်းတဲ့ post တွေကိုတင်မယ်ဆိုရင်လည်းဒီ title က90ခိုင်တော့တောင်းယူထားသလို share post တွေတင်မယ်ဆိုလို့ရှိရင်ဈေးရောင်းကောင်းခြင်းကို 50% တောင်းယူထားတဲ့အရာဒီကျွန်တော်တို့ post တစ်ခုလုံးက title ဖြစ်ပါတယ်ဒါကြောင့်မို့ title ကိုတော့ကျွန်တော်ပြောထားတဲ့နည်းလမ်းတွေလည်းရှိပါတယ်တခြားရေးသားကောင်းတဲ့ page တွေကဘယ်လိုရေးသားလဲဆိုတော့ရေးသားပုံရေးသားနည်းတွေကိုလည်းကျွန်တော်တို့အနေနဲ့စုတူပြုလုပ်ပြီးတော့ဒါကိုယ့်ရဲ့ headline ကိုလုံးဝကောင်းနေအောင်ပြင်ဆင်ဖို့အရင်ရေးကြည့်ပါတယ်ဒါကတော့နံပါတ်9အချက်ဖြစ်ပါတယ်နံပါတ်10ချက်ကတော့ကျွန်တော်တို့တွေ comparison လုပ်လို့ရပါတယ် comparison ဆိုလို့ရှိရင်ကျွန်တော်တို့ဒီ product တွေကိုရှင်းပြီးတော့ comparison လုပ်တာကပိုကောင်းပါတယ်ဥပမာကျွန်တော်က formula ရောက်တယ်ဆိုလို့ရှိရင်ဒီ MSI လက်တော်လေးနဲ့ဒီလိုကိုလက်တော်လေးကဘယ်ဟာပိုသုံးသင့်တယ်လဲပေါ့နော်ဈေးနှုန်းချင်းက10သိန်းချင်းတူနေတယ်ဘယ်လက်တော်ကိုရွေးသင့်တယ်ဂိမ်းမင်းသမားတွေအတွက်အကောင့်ဆုံးလက်တော်2မျိုးစသဖြင့်ပေါ့နော်ဒီလိုမျိုးတွေကျွန်တော်တို့တွေ comparison လုပ်ကြတာတွေလည်း customer တွေကအရင်ကိုနှစ်သက်ပါတယ်ပြီးလို့ရှိရင်ကျွန်တော်တယ်လီဖုန်းရောင်းနေဆိုလို့ရှိရင်လည်းဖုန်းနဲ့ပတ်သက်တဲ့ဂိမ်းမင်းသမားတွေအသေးသေးကြိုက်တဲ့ဒီလိုကိုရဲ့ Y block နဲ့ Z block ဖုန်းပေါ့နော်စသဖြင့်ကျွန်တော်ဒီ product 2မျိုးကိုကျွန်တော်အများအားရှင်းပြီးတော့ comparison လုပ်ပြီးတော့ပြောတဲ့ post တွေကိုလည်း customer တွေကအရင်ကိုစင်ဝင်ထားပါတယ်ဒါကြောင့်မလို့ product ရောက်တဲ့သူများအနေနဲ့ idea တွေခန့်နေတဲ့အချိန်ကြလို့ရှိရင်ဒီလိုမျိုးကိုယ့်ရဲ့ရှိတဲ့ပစ္စည်းလေးတွေကို comparison 2မျိုးထုတ်ပြီးတော့ဒါ review လုပ်မယ်ဆိုလို့ရှိရင်လည်းဒီအကြောင်းအရာလေးသူရန်စင်ဝင်ထားတဲ့အမျိုးအစားပဲဖြစ်ပါတယ်နံပါတ်9ချက်ကတော့ကျွန်တော်တို့ရဲ့ဒီ content တွေမှာ power ဆိုတဲ့စကားလုံးကိုသုံးပြရမှာဖြစ်ပါတယ် power ကဘယ်လောက်အရေးကြီးတယ်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီ power ကိုသုံးလိုက်မယ်ဆိုလို့ရှိရင် VR ဖြစ်နေတဲ့ customer အနေနဲ့ဝယ်ဖို့စိတ်ဖြစ်လာစေမယ်တင်တဲ့တက်ဖို့မတက်ဖို့ဒါဆုံးဖြတ်ခက်တဲ့သူတွေနဲ့ဒါသူတို့ကိုနှိုးဆွတဲ့စကားလုံးတွေဖြစ်ပါတယ်ဥပမာနဲ့ကျွန်တော်ပြောပါဆိုလို့ရှိရင်ဒီတင်တဲ့လေးကိုတက်လိုက်ပြီးပါကဘာတွေရသွားမယ်ပြီးလို့ရှိရင်ဂရုကနေပြီးတော့ဘယ်တော့မှမထုတ်ပါဘူးစသဖြင့်ဒါတင်တဲ့ကြောင့်တွေသုံးတဲ့ formula နည်းလမ်းဖြစ်ပါတယ်เนาะဒါတွေအကုန်လုံးက power တွေနဲ့ကျွန်တော်ထည့်ပြီးတော့ပြောနေတာဖြစ်ပါတယ်ပစ္စည်းရောက်တဲ့သူများအနေနဲ့ပြောမယ်ဆိုရင်ဒီရက်ပိုင်းလေးမှာဝယ်မယ်ဆိုရင်တော့ discount လောက်ရမှာဖြစ်ပါတယ်ဒါကြောင့်မလို့အမြန်ဆုံးဝယ်ပါဆိုတဲ့နှုတ်ဆွတဲ့စကားလုံးတွေကဒါ power အသုံးလုံးတွေဖြစ်ပါတယ်အခုဆိုလို့ရှိရင် online shop တော်တော်များများသုံးနေတဲ့စကားလုံးရှိပါတယ်ဒါတွေကဘာလဲဆိုလို့ရှိရင်ကျွန်တော်တို့အိမ်ရောက်မှငွေချလို့ရပါတယ်ဆိုတဲ့စနစ်ဖြစ်ပါတယ်အဲ့တော့ power ဆိုတဲ့စကားလုံးကိုကျွန်တော်တို့ကအလွယ်မှတ်မယ်ဆိုလို့ရှိရင်တော့ customer တွေရှိကိုအလုပ်ပို့နေရတယ်ကိုကျွန်တော်တို့ကဖြည်းဖြည်းနဲ့ short ချမယ်သူတို့ရဲ့စိုးရိမ်ပူပန်မှုတွေသူတို့ရဲ့အလုပ်တွေသူတို့အလုံးရှုံးမဲ့အရာတွေကိုကျွန်တော်တို့ကတဖြည်းဖြည်းဝင်ဖို့အားလုံးကို short ချပြီးတော့သူတို့ရဲ့စိုးရိမ်ပူပန်စိတ်တွေကိုကျွန်တော်တို့ကနေပြီးတော့ဖြည့်ရှင်းပြီးတဲ့စကားလုံးမျိုးကို power လို့ပြောချင်တာဖြစ်ပါတယ်ဒါကြောင့်မလို့ power ဆိုတဲ့စကားလုံးကတော့ခုနကကျွန်တော်ပြောခဲ့တဲ့ဥပမာအပြင်က customer တွေရဲ့ဝင်ပို့တွေကို short ချပြီးတော့သူတို့အတွက် effect တွေလည်းဖြစ်မယ်သူတို့အတွက်အလုံးရှုံးလည်းတက်တာစေမယ်ဒါဆိုလို့ရှိရင်ဒီစကားလုံးတွေကို power ဖြင့်ကိုယ့်ရဲ့ content မှာထည့်သွင်းရေးဖို့အရေးကြီးပါတယ်နောက်ဆုံးနံပါတ်10ချက်ကတော့ communication ဖြစ်ပါတယ် communication ဆိုတာကတော့တခြားတော့မဟုတ်ပါဘူးကျွန်တော်တို့တွေ content တွေရေးတယ်တော်တော်များများကျွန်တော်အမြဲတမ်းပြောလို့ရှိပါတယ်ကျွန်တော်ဆိုလည်း service လုပ်တဲ့ခါကျတော့လာပြီးတော့ content အပ်ကြတယ်ဒီချိန်မှာကျွန်တော်က boost မထိုးသေးပဲနဲ့ content ကိုကျွန်တော်ကစစ်တဲ့အကျင့်တော့ရှိပါတယ်ဒီ content ကိုကြည့်တဲ့အချိန်မှာ customer တယောက်ကအလွယ်တကူဆက်သွယ်လို့ရမယ်ဖုန်းနံပါတ်တွေလိပ်စာတွေမထည့်ရတဲ့သူတွေရှိကြပါတယ်ဒါကြောင့်မို့ communicate လုပ်တဲ့အချိန်မှာ customer ကနေပြီးတော့ကျွန်တော်တို့ရဲ့ဖုန်းနံပါတ်တွေ page ရဲ့ဘယ်နေရာမှာရှိလဲဆိုတာသူတို့သိပါတယ်သူတို့ဒီတိုင်းလည်းကျွန်တော်တို့ကနေပြီးတော့ customer တွေကိုခုနကလုံနေရှော့ချတဲ့ပုံစံမျိုးနဲ့ကျွန်တော်ရဲ့တင်သမျှ post တိုင်းမှာကျွန်တော်တို့ရဲ့ဖုန်းနံပါတ်တွေလိပ်စာတွေကျွန်တော်တို့ကိုအလွယ်တကူဆက်သွယ်လို့ရမယ်လက်တကမ်းအလိုမှာထားပေးခြင်းကကျွန်တော်တို့ကိုရောင်းဝတကူကိုရောက်ဖို့ဒါတုံးဖို့ပြီးတဲ့အနေအထားရှိပါတယ်တချို့ဆိုလို့ရှိရင်ဒီຢာတွေမထည့်တဲ့အခါမှာ customer ကကြိုက်တယ်ဒါပေမဲ့သူအလွယ်တကူထိုးဆက်ခြင်းနဲ့သူအလွယ်တကူစာပို့ခြင်းတဲ့အချိန်မှာ message ပေါ်တော့လည်းမတွေ့ဘူးဖုန်းနံပါတ်ကလည်း post မှာတိုင်းမပါဘူးဆိုလို့ရှိရင်ကျွန်တော်တို့ရဲ့ page ကိုလုံးဝတိကျရင်ပြန်ရှာပြီးတော့ page ကဖုန်းနံပါတ်ကိုလိုက်ရှာဖို့ဆိုတာအရန်ကိုပစ္စည်းကိုလိုချင်နေတော့မှရှာမှာဖြစ်ပါတယ်တော်ဝန်တော့ customer တွေကတော့ကြော်သွားနိုင်မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ customer ဆုံးလို့ပါဖို့တဲ့ကိစ္စတွေနဲ့နင့်နာတကာတွေလည်းရှိပါတယ်ဒါကြောင့်မလို့နောက်ဆုံးအချက်ကတော့ communication ဖြစ်ပါတယ်ဒီအချက်10ချက်ကိုကျွန်တော်တို့ရဲ့ post တွေရေးတိုင်းမှာထည့်သွင်းစဉ်းစားလို့ရပါတယ် idea တွေခန့်နေရင်လည်းကျွန်တော်တို့က product review တွေရေးမလား comparison တွေလုပ်ပြမလား question တွေနဲ့ကျွန်တော်တို့ပြောမလားခန္ဓာလေးကိုကျွန်တော်တို့ကဘယ်လိုခေါင်းစဉ်တွေနဲ့ထည့်ပြီးတော့ရေးမလဲနောက်တစ်ခုက information နဲ့ test တွေကိုပြောမလား story telling တွေပဲလုပ်မလား true လို့ခေါ်တဲ့တင်စားပြောဆိုတဲ့အသုံးတွေနဲ့ပြောမလားဒါမှမဟုတ်ကျွန်တော်ရဲ့ post တွေ like ရချင်တာလား comment ရချင်တာလား share များချင်တာလားဒါမှမဟုတ် engagement ကောင်းချင်တာလား customer နဲ့ကိုယ်နဲ့အပြန်အလှန်ပြောဆိုတဲ့အရေးသားတွေကိုရချင်တာလားဒါမှမဟုတ်ကိုကဈေးရောက်ချင်တာလားစသဖြင့်ကျွန်တော်တို့ဒီ
ကိုနဲ့တခုကိုစပြီးမရေးခင်မှာဒီအချက်ဆက်ချက်ကိုကျွန်တော်တို့ကတကန်းလာကြီးကိုရှင်းအောင်အရင်ဆုံးစဉ်းစားလို့လုပ်ပါတယ်။ဒါမှသာကိုရေးတဲ့အရေးသားဒီစကားပြေးဒီဘယ်ရေးသားဟန်ကိုသွားမလဲဆိုတာကိုကြည့်ပြီးတော့မှကိုမ emotional မဖြစ်ရင်ဒီ post ကို customer နဲ့ emotion ဖြစ်မှာမဟုတ်ပါဘူး။ဒါကြောင့်မို့ကိုအကြိုက်ဆုံးကိုနဲ့ဒီ customer ကလည်းကြိုက်ဖို့ဂျာခိုင်လို့များပါတယ်။ဒါကြောင့်မို့ကျွန်တော်တို့ကိုနဲ့တပုတ်မရေးခင်မှာဒီလိုအချက်ဆက်ချက်ကိုထည့်သွင်းစဉ်းစားတဲ့အကြောင်းကိုကျွန်တော်ကညှောက်ပေးတာဖြစ်ပါတယ်။ဒါကြောင့်မို့ကိုနဲ့တွေဖန်တီးခိုင်းမှာအရန်အလင်းမလိုပါနဲ့ပြီးလို့ရှိရင်နောက်တဲ့ bonus တစ်ခုအနေနဲ့ပြောပါဆိုလို့ရှိရင်တော့ကျွန်တော်အနေနဲ့ကိုနဲ့တစ်ခုကိုရေးပြီးတဲ့အချိန်မှာချက်ချင်း boost လုပ်ဖို့ကျွန်တော်ကတော့အားမပေးပါဘူး။ဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်တို့အခုကိုနဲ့တစ်ခုကိုရေးလိုက်တယ်။ရေးပြီဆိုလို့ရှိရင်တခါလဲ boost တန်းလုပ်တဲ့သူတွေရှိတယ်။နောက်တဲ့တစ်ခုအနေနဲ့ကျွန်တော်ဒီကိုနဲ့ကိုလှည့်မကြည့်တာမျိုးဖြစ်တတ်ပါတယ်။ဒီလိုအချိန်ဒီမှာကျွန်တော်အနေနဲ့စာလုံးမအောင်အားတွေကိုပြန်ပြီးတော့နှစ်ခါသုံးခါလောက်ပြန်ပြီးစစ်စစ်ပါတယ်။နောက်တစ်ခုအနေနဲ့ကျွန်တော်ဒီ boost လုပ်မယ်ဆိုရင်တော့တရက်နေ့လောက်ထားပြီးမှ boost လုပ်တာကတော့ပို့ပြီးတော့ကောင်းတဲ့ result တွေကိုရရှိမှာဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့ကိုနဲ့မရေးခင်မှာထည့်သွင်းရမယ့်အချက်ဆက်ချက်အပြင် bonus လေးညှောင်းပေးတာဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ။နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါဦး